ဟိုဒီဗီဗီသတင်းတောက်တယောက်ဖြစ်တဲ့เนาะကိုငွေဆိုရင်လွတ်မြောက်လာတဲ့အပေါ်မှာဒီလက်ရှိပြည်သူလူထုဒီဗီဗီပြည်သက်တွေကိုနှုတ်ခွန်းဆက်စကားလေးတစ်ခေါက်နှုတ်ခွန်းတော့ပြောပြပါဦးကိုအဲကျွန်တော်တို့ဒီ2010နှစ်နှစ်တက်မှာပေါ့နော်ကမ္ဘာအခြေအနေတွေရောမြန်မာပြည်အခြေအနေတွေရောပြောင်းလဲလာတဲ့အတွက်ဒီကျွန်တော်တို့ရဲ့မြန်မာပြည်လဲဒီဒီမိုကရေစီလမ်းကြောင်းမှာရှောက်ပြီးတော့ငြိမ်း
ကျွန်တော်အဲ့အတွက်ကြောင့်လည်းဒီပြည်သက်တွေကဆေးမကောင်းဖြစ်ရတယ်လို့ကျွန်တော်တို့ရှိကိုစားတွေပဲပို့ရတယ်ပေါ့နော်အဲ့အတွက်ကြောင့်ဒီပြည်သက်ကြီးကိုဘာမှမထပ်ပြောချင်တာရှိတယ်မိခင်ဗျာအဲဘာပြောချင်တာရှိလဲဆိုတော့ကျွန်တော်တို့ခုပြန်ထွက်လာတဲ့အချိန်မှာပေါ့နော်ကျွန်တော်လာချိုးထောင်အထွက်လာချိုးထောင်အထွက်တော့တောက်လျှောက်နေရာတော်တော်များများမှာ ဒီလိုထောင်ကြခံပြီးတော့လှုပ်လာရုပ်စားတွေဟိုဒီလူတွေရဲ့ကြီးစုအားပေးမှုကြောင့်အများကြီးအားတက်ပြီးတော့ကျေးဇူးလက်တင်ပါတယ်ခင်ဗျာကျေးဇူးတယ်လို့ပြောပုံမှန်စလေးဒီဖန်ခံရတဲ့အခြေအနေလေးနဲ့လက်ရှိထောင်ရင်းဖြတ်သန်းမှုလေးတွေကိုကျွန်တော်အကျဉ်းချုပ်လေးပြောပြပေးပါခင်ဗျာဒီကျွန်တော်2096ရဲ့နေပါနော်ဒီအင်တာနက်မှာတုံးနေတော့ဖန်ခံရတော့အဲဖန်ခံရဆိုတဲ့ခါကြတော့ ဒီကျွန်တော်ပြောဆွဲတာပုံမှန်တစ်ခုပုံမှန်တစ်ခုသုံးသက်သုံးကကြီးအီလက်ထရောနစ်ဥပဒေပုံပါတယ်73လာဝကအက်ဒါနဲ့ဆွဲတာပေါ့နော်ဒီအီလက်ထရောနစ်ဆိုတာတော့ဒီကျွန်တော်အီလက်ထရောနစ်နည်းပညာတွေကိုအသုံးပြုပြီးတော့ဒီအတွက်တော်ဝင်ရေးသုံးပါးကိုထိခိုက်တယ်ဆိုတဲ့ဆွဲချက်နဲ့ပေါ့နော်ဒီအဲ့အတွက်ကိုကျွန်တော်ထောင်ဆယ်နှစ်ဒီဟိုတာအတွက်ကို73နှစ်အတွက်ကိုကျွန်တော်ထောင်သုံးနှစ်ပ
ကျွန်တော်ဒီတိုင်းပဲလိုက်သွားလိုက်သွားမန္တလေးပေါ့နော်မန္တလေးမှာကျွန်တော်နှစ်ညအိတ်နှစ်ညအိတ်ပြီးတော့ကျွန်တော်လာရှုလာရှုကျင်းတောင်ရောက်သွားတယ်ပေါ့နော်လာရှုကျင်းတောင်ရောက်တာဆိုရင်ဖေဖော်ဝါရီ16ရက်ပြည့်ဖေဖော်ဝါရီ16ရက်ကကျွန်တော်ကိုဇန်နဝါရီ3ရက်လွတ်တဲ့အထိကိုကျွန်တော်လာရှုမှာနေခဲ့တာပဲဒီစစ်ကြောရေးကာလတွေရောနောက်ပြီးတော့ဒီထောင်ရင်းကျင်းကြတဲ့ကာလတွေရောမှာအခု ဒီစစ်ကြောရေးကာလတွေကိုနောက်ပြီးတော့ဒီထောင်ရင်းကျင်းကြတဲ့ကာလတွေရောမှာအခုညမနေဆက်မှုတွေပါတယ်မြန်ကျုံနေတာရှိလာမသိဘူးအဲစစ်ကြောရေးကာလအဲစစ်ကြောရေးကာလဆိုကျွန်တော်ကစစ်ကြောရေးကာလအနေနဲ့ကတပတ်လောက်ကြာတယ်ဗောနော်တပတ်လောက်ကြာတယ်ဆိုတော့ဒီစစ်ကြောရေးမှာရှိတဲ့အချုပ်မှာကျွန်တော်နှစ်လလောက်နေလိုက်ရတာဟုတ်အဲနှစ်လလောက်နေလိုက်ကြဆိုဒီစစ်ကြောရေးတပတ်ကာလအတွင်းမှာတော့ဟိ
အဲ့လောက်မှာပြီးတာအောင်အဲ့လောက်မှာပြီးတာဆိုတော့ဒီအေးပြတ်ထားနဲ့အေးပြတ်ထားတစ်ခုလောက်ပဲရှိပါတယ်ဒီအချင်းကြာစင်ကာလာမော်နော်ဒီအချင်းထောင်ထဲမှာကိုတို့ဟိုညင်ပန်းနေဆက်မှုတွေပါရောကြုံရတာရှိတာမျိုးအဲ့ညင်ပန်းနေဆက်မှုတော့မကြုံဘူးညင်ပန်းနေဆက်မှုမကြုံဘူးနည်းနည်းပေါ့ချုပ်ချယ်မှုပေါ့ကျွန်တော်တို့ဒီအင်းစိတ်ကိုစရောက်တယ်အင်းစိတ်စရောက်တယ်ဆိုတော့ကျွန်တော်တို့စီကွေးတိုက
ကျွန်တော်တို့ဒီနာကက်မှာဟိုအဆောက်အဦတွေမီးလောင်တော့တရားပို့တဲ့အုတ်တို့ဘာလို့ねပြန်ပြီးတော့အသိကြီးဆောက်တာဒါအဆောက်အဦတွေနေတော့ကောင်းတယ်ဒါပေမဲ့ထောင်ထဲရောက်တဲ့လူတယောက်ပို့ကြတော့စေကွဲတဲ့လူညာမျိုးရောက်ရောက်သွားခြင်းမှာကျွန်တော်တို့ကဘယ်လိုပုံလဲလူနဲ့လုံးဝဆက်သွယ်ဖြတ်ခံတာဆက်သွယ်ဖြတ်ခံတာလေနောက်ပြီးတော့ကျွန်တော်တို့နှစ်လလောက်ပေါ့နော် အဲ့ဘလူးနဲ့မှမတွေ့ရဘူးထောင်ဝင်စားကကျွန်တော်တလားလောက်နေပြီးမှရတာပဲအဲ့အဲ့အနေပြီးတော့ကျွန်တော်9000လောက်ပြောင်းတော့ဗျာ9000လောက်မှကျတော့လွတ်လပ်မှုရပါတယ်9000လောက်ဆိုရင်တော့ခုမနေ့9ခုနှစ်နာရီဆိုရင်ထွက်10နှစ်နာရီဆိုရင်ဝင်နှစ်ချက်တို့ပြန်ထွက်ညနေ6နာရီလောက်ထိရရတာကိုစကားဖြတ်လို့ပေါ့နော်ဟိုဒီလိုပေါ့နော်ဒီချုပ်ဘွားနေချက်ချင်းပေါ့နော်ထောင်တွင်းပြစ်မှုလည်းမရှိဘ
นลาหลอกด้วยก็ไม่อยากอู้สุดาบลูจ้องๆก็ทีนแล้วไม่ดีนะบลูจ้องๆทีนแล้วสออ้ายเฉยอ่ะจนก็ยอมไม่ได้อ่ะเด้อนะจนยอมไม่ได้เลยมาจ้ะจนสึกกวยได้มาอนีเซนอกาละก็ถ้าจนยอมไม่ได้อ่ะดีอกาละป่ะเนาะยอมไม่ได้อ่ะดีอกาละมาสึกกวยได้มาจนถ่ายสอจนดีอเปญเนี่ยเสร็จตั่วเผ็ดขึ้นเนี่ยตะบอหลุทีนแล้วบลูสอจนดีจนยอมไม่ได้ไม่จ๋าอู้จนดี ง่ายตอนได้เนี่ยปูนี่ยนี่ลูกก้าวเนี่ยเนี่ยเอาเลยปูไล่เด้ปูไล่ไปเด้อาคาจังลุลักมุรีเลยจ้าแล้วเนาะเอเปลี่ยนพี่แล้วมีตาสุเนี่ยทีตวยมุจ้าแล้วอืมเลชี่บ่เนาะเมียมานักงานเนี่ยตระเหนมีเดียลุลักขึ้นบ่มาโกบ่รู้ต้องตัดมีแล้วไม่ดีมั้ยตระเหนมีเดียลุลักขึ้นนี่เนี่ยสอจนเราดีจนเราพังกันเซ็งกาลาบ่ครับพังกันเซ็งกาลาสอมาเราดีเฉยมาเราตระเหนลุลักขึ้นเนี่ยมาตลอดตึ้งจัดแต่เฉยเลยเราก็รู้แล้วตีมา ဒီတင်းကြက်တဲ့အချိန်အဲအဲ့လိုအချိန်မှာကျွန်တော်တို့ဖန်ခံခဲ့ရတယ်ဖန်ခံခဲ့ရပြီးတော့ကျွန်တော်တို့ထောင်ထဲရောက်သွားတယ်ထောင်ထဲရောက်သွားပြီးတော့ဒီရွက်ောက်ဝဲဖြစ်တယ်ပေါ့ရွက်ောက်ဝဲပြီးတဲ့အချိန်ကျွန်တော်တို့စာနယ်ပင်လွတ်လပ်ခွင့်အနေနဲ့ကျွန်တော်တို့ပြည်ထဲမှာဂျာနယ်တွေအဲဂျာနယ်တွေရောက်နိုင်ပြီးကျွန်တော်တို့ဂျာနယ်တွေတိကအားကိုးရတယ်ဂျာနယ်တွေအတိကအားကိုးရခါကျတော့
ဒီတဲ့င်းတွေမှာကျွန်တော်တို့ပြပသတင်းဌာနတွေရဲ့ reference ပြန်လုပ်တဲ့ကိစ္စပါနော်တချို့တော့ကျွန်တော်တို့ဒီကျွန်တော်နိုင်ငံမှာဒီသတင်းစာတွေကနေစပြီးဒီပြပမီဒီယာတွေဒီဟိုပြည်သူတွေမဖတ်ဖို့လို့ဆိုထားတဲ့ကိစ္စမျိုးတွေရှိတယ်ဗျအဲဒါမဲ့အခုအချိန်ခါကျတော့ကျွန်တော်တို့ဒီပြပမီဒီယာတွေရဲ့ထုတ်လွှင့်မှုပါဟောဒီထုတ်လွှင့်မှုကိုပြန်ကိုးကားခွင့်ပြုတယ်ပြန်ပေါ်ပြခွင့်ပြုတယ်ဆိုတော့ဒါတော့ထားရောက်